balu nyesi kan ni dah balik. City Mart, my favorite market. Maruli City Mart supermarket ka bo no ko pya de lo my favorite market no achai song si phi ya me so ra target ne twa ni de di ho ancient ma ri bo no di zee wet du ho a mya su ga di ancient ma ri tru tru twet ko a kaung song blue ban mu pi ya ma le lo myan ne sin sa de so ra ka ja lo di hin che de niya ma chuma ro di quality ingredients bo no quality ingredients lo kho de che pyo sin ya pisi quality product de lo de naw pi lo hin che de techniques no hin che de techniques ra ba lo che me jaw me sa de phin di lo ha ri ba tou me da li လိုတယ်ပြီးရဲ့အခါကျတော့ presentation နော်အစားအသောက်တစ်ခုကဘလိုလေးဟိုခင်းကျင်းပြီးတော့ဘလိုလေးဆာဖ်လုပ်မှာကိုယ်အိမ်သားတော့မှာဘယ်ဘက်ကနေထည့်ကြွေးစတဲ့ဒီလိုဟာပေါ်မှာမူတည်ပြီးတော့ပေါ့လေဒီဟင်းတစ်ခုရဲ့အဖြစ်များမှုဆိုတာဟိုမှာရှိရဆိုအမတို့ဟုတ်တယ် quality product တွေ ban မှုနေတယ်ဆိုတော့ဒါပေမဲ့အရှင်မတွေဘက်ကကျတော့ဘာချက်ရမှန်းမသိဘူးကောင်းကိုက်တယ်တို့ဒီဒီဒါပဲဈေးသွားရင်ဘာပေါ်မှာမသိဘူးအဲ့လိုမျိုးလေးတွေမဖြစ်စေချင်ဘူးပေါ့နော်ဆိုတော့တို့ techniques နဲ့ဒီ presentation skill တွေနဲ့ပို့ပြီးတော့တို့ဟိုထဲထဲဝင်ဝင်ပေါ့နော် လလင်း တကူလုပ်လို့ရအောင်လို့ဒီဟင်းခရီးရှင်းတွေပေါ့အခုကျတော့လည်းဟင်းဟိုဖျူရှင်းပေါ့လေဒီအာရှနဲ့ဟိုကနေရောတဲ့စာသမင်ဖျူရှင်းတဲ့ခရီးရှင်းအိုင်ဒီယာတွေဒါတွေလည်းဖြစ်စေချင်တယ်ဆိုတော့မာစတာချက်တော့ပြူပေါင်းလိုက်လို့ရှိရင်တော့ပေါ့လေမတို့ဒီဟာလေးတွေပို့ပြီးတော့လုပ်ပေးနိုင်မယ်ဆိုပြီးမတို့ဟိုပူပေါင်းပြတတ်ပါဟုတ်ကဲ့ project အတွက် Didan team တခုမှာ ထားပါနဲ့ ထားပြီးတဲ့ခါကျတော့ဒီ background song က master chef smoothly ဖြစ်ဖို့ပေါ့เนาะအမတို့ဒီအချိန်ကမွေးရနိုင်ဖို့ဒီလိုအပ်တဲ့ဟာတွေဒီဟို MD ဖွဲ့ကသူတို့ program owner တွေကလည်းဘာတွေလုပ်လဲဆိုတာပြောပါတယ်အမတို့လည်း project team တခုအနေနဲ့ထားပြီးတော့ delivery ကအစ product quality လက်ဆက်မှုအဆင်ပြေမှုဖြစ်အောင်အမတို့ဟိုအများကြီးစူးစမ်းဆောင်ရွက်ခဲ့ပါတယ်ဟုတ်ပါ big challenge တကယ်ဟို challenge ပါကျမတော့အရင်ကြိုက်တယ်ကျမဟိုကျမတို့ကလည်းဟို quality ကိုလေအရင်ဟိုစောင်းပြီးအခုက strive for excellence ဆိုတဲ့ပေါ့နော်ဆိုအဲ့ဒီပြိုင်ပွဲမှာလည်းကျမဟို dining နေနဲ့ဒီ strive for excellence ဖြစ်အောင်အများကြီးတွန်းအားပေးတယ်ဒီပြိုင်ပွဲဝင်နေအနေနဲ့လည်းတို့တကယ်ကိုဟို challenge တစ်ခုကိုပေါ့နော်တို့စိတ်နှစ်ပြီးတော့ကိုလုပ်ရတာဒီ creative ဖြစ်ဖို့နော်ဒီ quality ကောင်းမှုဒီလိုဟာဒီလိုဟာတွေအများကြီးတွန်းအား ပေးပါတယ်အများကြီးတွန်းအားပေးပြီးတော့ဒီအကောင်းဆုံးဖြစ်အောင်ဟုတ်တယ် international nation လို့ရှိရင် master chef မြန်မာ ဆိုတာ မနေကြဖို့ဆိုတဲ့ target တစ်ခုကိုရောက်ဖို့ပေါ့နော်အားလုံးစူးစမ်းကြပါတယ်ဟို international အဆင့်မြှိဖို့ဆိုတာ မလွယ်ပါဘူးမလွယ်ပါဘူးဆိုတော့ကျမတို့ဟိုနိုင်ငံအနေနဲ့လည်းအဖက်ဖက်ကပေါ့နော်ကျမတို့ဒီအဖက်ဖက်ကဒီလိုစူးစမ်းတဲ့အနေအထားတစ်ခုအနေအထားဆိုတော့အားလုံးအတွက်တော့ challenge ဖြစ်တယ်ဒါပေမဲ့အဲ့ဒီ challenge ကိုဟိုအောင်မြင်မြင်ဖြစ်အောင်ပေါ့နော် challenge ကို risk ယူပြီးတော့ကိုဟိုလုပ်ရတဲ့ဟာမှသာလင်းအကောင်းဆုံးဆိုတဲ့ဟာဖြစ်လာမှာပေါ့နော်ဟုတ်ကဲ့ပါဟုတ် နာဝနမဆက်ရှာကြည့်ပြီးတွားလို့ရှင်ဟာဒီဝင်တော်လေးချက်တလို့မျိုးဒီအရှင်မလေးကိုလွယ်လွယ်ကူကူလိုက် ချက်စီခြင်းနဲ့အရှင်မတွေကရေမဟုတ်ဟင်းချက်ဝတ်တာပါတယ်အမြူသားတွေလည်းအများကြီးပါတို့တွေအကုန်လုံးကိုဟိုတက်စ်အာနဲ့လုတ်စီခြင်းနဲ့ဆိုတဲ့အခါကျတော့ဒီလိုဘန်ဒယ်လေးလွယ်လွယ်ကူကူပေါ့နော်ခေါင်းကအမတို့ဟိုရှေ့မှာပြောခဲ့တဲ့လိုပဲအမတို့ဒီ customer တွေကိုဘယ်လိုအများကိုဒီ value creation ပေါ့နော်ဘယ်လိုအများတို့အတွက်တန်ဖိုးရှိတဲ့ဟာလေးတွေကိုဖန်တီးပေးနိုင်ရပါမလဲလို့အမြင်နဲ့စဉ်းစားတယ်စဉ
di yang awal ni, yang awal di sis tak khusus ada. Kau kangkang ni lebih naik ni sebenarnya hati aku upi bu maru oh lebih ke apa? Okay. Okay.
ကျမတို့ဟိုပစ္စည်းရွေးချယ်မှုပုံစံပေါ့နော်ရွေးချယ်မှုပုံစံလေးနဲ့ဟိုအနည်းနည်းအရင်ဆုံးလေးပြောပြခြင်းနဲ့ခုနကပြောသလိုပဲဒီ site မှာဒီ display area ပေါ်မှာမူတည်ပြီးတော့ကျွန်တော်ဒီပစ္စည်းတွေတင်ရောင်းချတယ်ဆိုတဲ့အခါကျတော့ဒီအာစူပါစုစီတင်ခြင်းနဲ့ဆိုရင်ကျမတို့ဘက်ကအဝယ်တော်တွေကအာရှိနေတဲ့ display area မှာစီရွေးနှစ်ခုရှိနေပြီဈေးနှုန်းတွေကဘယ်လောက်ပါရန်တွေကတော့ရှိနေပြီလားဒီနောက် လာတင်မဲ့ဆိုတော့စီဒီကဘာမှစီနေဘာကွာတာလဲဟောနော်ဘာကွာတာလဲဘာမှန်းပို့ပြီးတော့ကျမတို့ကတ်စတာမာတွေကကြိုက်နှစ်သက်စီမှာလဲနော်ဘယ်နေရာလဲမှန်းပို့ကောင်းပါအခြေအားတွေကိုသူတို့စဉ်းစားရပါတယ်နောက်ပြီးတော့ကျမတို့ရှိဖို့ဒီလို offer တွေလာတဲ့ပစ္စည်းတင်ခြင်းနဲ့ဥစ္စာတွေကျမတို့ဒီတပတ်တစ်ချိန်ရွေးတာတောင်မှပဲကျမတို့မှာရာနဲ့ချီပြီးတော့ရှိပါတယ်ရာနဲ့ချီပြီးရှိရဲဆိုတော့ခုနကဒီတင်လာတဲ့ဟာတွေကိုဒီပရမ first layer သူတို့ဟိုစစ်စစ်မှုတွေရှိမယ်ပြီးတော့ဒီ FTA ရလာပေါ့ဒီခုနကပြောတဲ့အချက်တွေနဲ့ကိုင်းနေတာဒီပေါ်မှာမှသူတို့ရဲ့ခုနကဒေတာတွေသူတို့မှာဒီအဝယ်တော်တွေမှာလည်းဒေတာတွေရှိရပါတယ်အာโอเคဒီမှာတော့အိုင်ဒန်ဟိုလေးမျိုးရောင်းနေရတယ်အခုတော့၃မျိုးပဲရှိတော့အဲ့ဒီ၃မျိုးလေးထည့်လို့ထပ်ထည့်လို့ရမယ်ဒီ၃မျိုးတော့ဒါနဲ့တင့်တော့လဲဒါပေမဲ့သူတို့ဒါကိုအစဉ်အဆက်ကျမတို့ဟိုဖြတ်
ဝက်ကန်ဆိုတဲ့ခါကျတော့ကျမတို့မှာဒီ access ပေါ့နော် access ပေးလို့ရတဲ့ဟာတွေကအဲ hotline number တွေလည်းရှိတယ်။နောက်ပြီးတဲ့ခါကျရုံကျမတို့ဒီစမ်းချောင်းဘရိုမာကွင်းမှာနားမှာရှိတယ်ကျမတို့ရဲ့ဆယ်မိတ်ဆယ်ရုံချုပ်ကိုလည်းနားပြီးတော့ဆက်သွယ်မေးမြန်းဆုံတိုင်းပြီးလို့ရတဲ့ဟာတွေလည်းရှိတယ်။အဲနောက်ကျမတို့ရဲ့ page တွေကနေတဆင့်ပေါ့နော်ဒီ Facebook page တွေဘာတွေကနေတဆင့်လဲသူတို့တင်လို့ရပါတယ်။အဲတော့တကယ်လို့လားတင်လိုက်တဲ့ခါမှာကျွန်တော်ကပြောသလို process အစင်းစင်းနေနဲ့ဟိုကနေလုပ်တဲ့ဥစ္စာလေးတော့ဟောရှိပါတယ်ပေါ့နော်။အဲဒါလေးတစ်ချက်ပြောခြင်းနဲ့ဆိုတော့ hotline number အဓိကထားပြီးတော့ပြောပြလိုက်မယ်ဆိုတော့09 459 830 884နော်ဟုတ်ကဲ့အဲ့ဒီကိုဆက်ပြီးတော့ကျမတို့ဒီတင်သွင်းခြင်းနဲ့ပစ္စည်းစသဖြင့်တို့အားလုံးမေးလို့ရပါတယ်ဒါကကျမတို့ဒီအဝယ်တော်တွေရဲ့ hotline မှာကျမတို့merchandising team လို့ခေါ်တာပေါ့လေဟုတ်ကဲ့တို့အဝယ်တော်တွေရဲ့ hotline phone number ဖြစ်ပါဟုတ်ကဲ့ကုန်းကပြောတယ်လို့ customer focus ပါပဲကျမတို့ customer ကကျမတို့ဘက်မှာမရှိရင်ကျမတို့မရှိနိုင်ဘူးเนาะ customer focus ကတော့ရေးကြီးဆုံးပဲ customer ရဲ့သူတို့ရဲ့လိုအပ်ချက်တွေလိုလားချက်တွေကိုကျမတို့အမြဲတမ်း priority ထားရတယ်ပြီးတော့ကျမတို့ဟိုတင်းပေါ့နော်နောက်ဟိုဒီတင်းအနေနဲ့နော်ဟို CEO ဒေါ်ဝင်းတင်းဒီသူရဲ့ဦးဆောင်မှုအောက်မှာဟိုကျမတို့ထားတဲ့ဒီ value တွေနဲ့စူးစမ်းရမယ်ဆိုတာတွေခုနက development ရှိရမယ်ဆိုတာတွေနဲ့ဒီ customer တော့အဓိက mainly targetသာပြီးတော့ not satisfying ဖြစ်ဖို့အဓိကဆောင်ရွက်နေတဲ့အတွက်ကြောင့်မလို့ဒီနေ့တည်းထိယက်တိနိုင်တာဖြစ်ပါတယ်။နောက်လဲဒီ value ကိုစက်ထိန်နိုင်ကြတော့ရရှိယက်တိသွားနိုင်မှာဖြစ်ပါတယ်။ဟုတ်ကဲ့ပကျမကျမတို့စီးလီမဲဆူပါမားကတ်ကိုဒီနှစ်ချိန်လမြအားပေးတဲ့အတွက်ကြောင့်လည်းကျေးဇူးအများကြီးတင်တယ်။ကျမတို့ဘက်ကလည်းကောင်းတဲ့ကောင်းအမြဲတမ်းကြိုးစားပြီးတော့ဆောင်ရွက်နေတယ်။ကျမတို့ဆူပါမားကတ်မှာ Android လို့ပါလိုအပ်တာရှိရင်လည်းကျမတို့ကိုထောက်ပြလို့ရပါတယ်။ဒီဇီဝဲသူမိဘသူရဲ့ suggestion နဲ့ထောက်ပြမှုတွေအားလုံးလည်းကျမတို့ welcome ဖြစ်ပါတယ်။ဟုတ်ကဲ့ပါ။